ဖန်ဆင်းရှင်ဖျားပြီးရင်တခြားဖျားရှိနိုင်လားဆိုရင်ကျမ်းစာမှာဖန်ဆင်းရှင်ဖျားကဟေရှာယအနာဂတ်တိကျမ်းအခန်းကြီး43အခန်းငယ်10ကနေ13နဲ့ဟေရှာယအနာဂတ်တိကျမ်းအခန်းကြီး45အခန်းငယ်4ကနေ6မှာဖန်ဆင်းရှင်ဖျားကလွယ်ပြီးတခြားဖျားမရှိဘူးလို့ပဲဝန်ခံထားတာဖြစ်ပါတယ်။ဖန်ဆင်းရှင်ဖျားကလွယ်ပြီးတခြားဖျားမကိုးကွယ်ရဘူးလို့လည်းဖန်ဆင်းရှင်ဖျားကထွတ်မြောက်ရာကျမ်းအခန်းကြီး20အခန်းငယ်1ကနေ6မှာတားမြစ်ထားတာဖြစ်ပါတယ်။ကျမ်းစာထဲမှာဖန်ဆင်းရှင်ဖျားကလွဲရင်လက်တွေတကူပြနိုင်ကြတယ်ဆိုတာတွေ့ရတာဖြစ်ပေမဲ့ဝိပုယကျမ်းအခန်းကြီး19အခန်းငယ်9ဝိပုယကျမ်းအခန်းကြီး9အခန်းငယ်30ဝိပုယကျမ်းအခန်းကြီး20အခန်းငယ်6နဲ့ဝိပုယကျမ်းအခန်းကြီး20အခန်းငယ်29မှာဖန်ဆင်းရှင်ဖျားကနတ်တွေမကိုးကွယ်ဘူးတားမြစ်ထားတာဖြစ်တယ်လို့တရားဟောတာကျမ်းအခန်းကြီး8အခန်းငယ်7နဲ့တရားဟောတာကျမ်းအခန်းကြီး3 12အခန်းငယ်18မှာလည်းနတ်တွေမကိုးကွယ်ရဘူးလို့ဖန်ဆင်းရှင်ဖျားကတားမြစ်ခဲ့တာဖြစ်ပါတယ်။နတ်တွေဆိုတာအချိန်တန်ရင်ငရဲသွားရမယ့်သူတွေဖြစ်တယ်လို့လည်းရှင်မဿဲခရစ်ဝင်အခန်းကြီး25အခန်းငယ်47နဲ့ဗျာဒိတ်ကျမ်းအခန်းကြီး12အခန်းငယ်9ကနေ12မှာတွေ့ရတာဖြစ်ပါတယ်။ဖန်ဆင်းရှင်ခရစ်ယာန်ဖျားကလွယ်ပြီးအခုချိန်ထိတကယ်ရှိကြောင်းသက်သေပေးနိုင်သေးတဲ့ဖျားရှိမရှိဆိုတာကိုလေ့လာဆန်းစစ်ဖို့လိုအပ်တာဖြစ်တယ်လို့ခရစ်ယာန်ဖျားကလွယ်ပြီးအခုချိန်မှာတကယ်ရှိကြောင်းသက်သေပေးနိုင်သေးတဲ့ဖျားမရှိတဲ့အပြင်အတိတ်ပြစ္ဆုတ်ပံအနာဂတ်ထာဝရကာလမှာအသက်ရှင်ပြီးစစ်မှန်သောဖျားဖြစ်ကြောင်းသက်သေပေးနိုင်တဲ့ဖျားမရှိဘူးဆိုရင်တော့ဖန်ဆင်းရှင်ခရစ်ယာန်ဖျားကိုပဲယုံကြည်ကိုးကွယ်ဖို့အကြံပြုလိုတာပဲဖြစ်ပါတယ်။ဘာလို့လဲဆိုရင်ဖန်ဆင်းရှင်ခရစ်ယာန်ဖျားကကဘာဦးကနေစအခုချိန်ထိတကယ်ရှိကြောင်းသက်သေပေးနိုင်သေးတဲ့ဖျားဖြစ်လို့အတိတ်ပြစ္ဆုတ်ပံအနာဂတ်ထာဝရကာလအတွက်ယုံကြည်စိတ်ချရတဲ့ဖျားပဲဖြစ်ပါတယ်။ဖန်ဆင်းရှင်ဖျားကအတိတ်ပြစ္ဆုတ်ပံအနာဂတ်ထာဝရကာလမှာအသက်ရှင်တဲ့ဖျားဖြစ်တယ်ဆိုတာဟေရှာယအနာဂတ်တိကျမ်းအခန်းကြီး43အခန်းငယ်13ဗျာဒိတ်ကျမ်းအခန်းကြီး1အခန်းငယ်6နဲ့ဗျာဒိတ်ကျမ်းအခန်းကြီး20အခန်းငယ်6မှာတွေ့ရတာပဲဖြစ်ပါတယ်။အတိတ်ပြစ္ဆုတ်ပံအနာဂတ်ထာဝရကာလမှာအသက်ရှင်ပြီးစစ်မှန်တဲ့တပါးတဲ့သောဖျားဖြစ်တယ်ဆိုပြီးဝန်ခံကြွေးကြော်တဲ့ဖန်ဆင်းရှင်ဖျားကကဘာဦးစာအာဒံဧဝခေတ်ကနေအခုချိန်ထိဖွင့်ပြချက်တွေပေးနိုင်နေစေဖြစ်တယ်လို့တကိုးလည်းပြနိုင်နေစေဖြစ်ပြီးစစ်မှန်သောဖျားဖြစ်ကြောင်းသက်သေပေးနိုင်သေးတဲ့ဖျားဖြစ်တဲ့အတွက်ကြောင့်တမလွန်နောင်ဘဝထာဝရကာလမှာကိုယ့်ရဲ့နတ်ဝိညာဉ်အတွက်ယုံကြည်စိတ်ချရတဲ့ဖျားပဲဖြစ်ပါတယ်။ဖန်ဆင်းရှင်ခရစ်ယာန်ဖျားကိုကိုးကွယ်သူတွေကနတ်ဝိညာဉ်နဲ့ထာဝရကာလကောင်းကင်နိုင်ငံမှာစိုးစံရမယ်ဆိုတာရှင်ယောဟန်ခရစ်ဝင်အခန်းကြီး3အခန်းငယ်3:15ကနေ3:16ဗျာဒိတ်ကျမ်းအခန်းကြီး9အခန်းငယ်9ကနေ14ဗျာဒိတ်ကျမ်းအခန်းကြီး20အခန်းငယ်1ကနေ9နဲ့ဗျာဒိတ်ကျမ်းအခန်းကြီး22အခန်းငယ်1ကနေ9မှာတွေ့ရတာဖြစ်ပါတယ်။ဖန်ဆင်းရှင်ခရစ်ယာန်ဖျားကလွယ်ပြီးကောင်းကင်နိုင်ငံဝင်ရမယ်တကယ်ရှိကြောင်းသက်သေပေးနိုင်သေးတဲ့ဖျားရှိမရှိဆိုတာကိုအခန်းကြီး30အခန်းငယ်9မှာတုံ့တင်ခဲ့တာဖြစ်ပါတယ်။ဖျားကလွယ်ပြီးအခုချိန်မှာတကယ်ရှိကြောင်းသက်သေပေးနိုင်သေးတဲ့ဖျားမရှိတဲ့အပြင်ယေရှုခရစ်တော်ကငါဒီလန်ခီထာဝရကာလတရားကိုလည်းဖြစ်ပြီးစစ်မှန်သောဖျားဖြစ်ကြောင်းသက်သေပေးနိုင်တဲ့ဖျားမရှိဘူးဆိုရင်တော့ဖန်ဆင်းရှင်ခရစ်ယာန်ဖျားကိုပဲယုံကြည်ကိုးကွယ်ဖို့အကြံပြုလိုတာပဲဖြစ်ပါတယ်။ယေရှုခရစ်တော်ဟာကောင်းကင်နိုင်ငံဝင်ရမယ်ဖျားကကဘာဦးကနေစတရားလို့ခေါ်တဲ့စစ်မှန်တဲ့ရှိကြောင်းသက်သေပေးနိုင်တဲ့ဖျားဖြစ်လို့အတိတ်ပြစ္ဆုတ်ပံလူသားတွေရဲ့နတ်ဝိညာဉ်ထာဝရအတွက်ယုံကြည်စိတ်ချရတဲ့ဖျားပဲဖြစ်ပါတယ်။ရွေးဝယ်ကယ်တင်သောသူလည်းဖြစ်တယ်။ဖန်ဆင်းရှင်ဖျားကအတိတ်ပြစ္ဆုတ်ပံယေရှုခရစ်တော်အဖြစ်ထာဝရကာလမှာအသက်ရှင်တဲ့ဖျားဖြစ်တယ်ဆိုတာဟေရှာယအနာဂတ်တိကျမ်းကယ်တင်ရှင်အဖြစ်ယုံကြည်လက်ခံတဲ့ခန်းငယ်73ဗျာဒိတ်ကျမ်းခန်းကြီး1အခန်းငယ်6နဲ့ဗျာဒိတ်ကျမ်းခန်းကြီး20အခန်းငယ်6မှာတွေ့ရတာယေရှုခရစ်တော်ကိုညှင်းပယ်မယ်ဆိုရင်တော့အတိတ်ပြစ္ဆုတ်ပံအနာဂတ်ငရဲထဲမှာကာလမှာအသက်ရှင်ပြီးစစ်မှန်တဲ့တပါးတော်ဘုရားဖြစ်တယ်ဆိုပြီးဝန်ခံကြွကြော်တဲ့ဖန်ဆင်းရှင်ဘုရားကနေကဘာဦးစာ16ဗျာဒိတ်ကျမ်းခန်းကြီး20အခန်းငယ်10နှစ်ကနေ9နဲ့ဗျာဒိတ်ကျမ်းခန်းကြီး20အခန်းငယ်10မှာတွေ့ရတော့ဘုရားဖြစ်ကြောင်းသက်သေပေးနိုင်သေးတယ်ဘာလို့လဲဆိုရင်လူတိုင်းကအပြစ်ရှိတာဖြစ်ပြီးထာဝရကာလမှာကိုယ့်ရဲ့နတ်ဝိညာဉ်အတွက်ယုံကြည်စိတ်ချရတဲ့ဘုရားပဲဖြစ်ပါတယ်။ငရဲကနေလွတ်မြောက်နိုင်တာဖြစ်ပြီးကောင်းကင်နိုင်ငံဝင်စားခွင့်ရမှာဖြစ်တယ်ဆိုတာနတ်ဝိညာဉ်နဲ့ထာဝရကာလကောင်းကင်နိုင်ငံမှာဆက်ကနေ24မှာတွေ့ရတာဖြစ်ပါတယ်။ရှင်ယောဟန်ခရစ်ဝင်အခန်းကြီး3အခန်းငယ်3အခန်းငယ်5ကနေ36မှာဗျာဒိတ်ကျမ်းငရဲဆိုတာပိုးလည်းမသိဘူးလည်းမငိမ့်တဲ့နေရာဖြစ်တယ်ဆိုတာတွေ့ရတာဖြစ်ပါတယ်။20ခန်းငယ်တကားဗျာဒိတ်ကျမ်းအခန်းကြီး20ဗျာဒိတ်ကျမ်းအခန်းကြီး20မှာတော့ငရဲဆိုတာဒုတိယသေဆုံးရာနေရာဖြစ်တယ်ဆိုတာတွေ့ရတာဖြစ်ပါတယ်။အတီးသေးတဲ့နေရာဖြစ်မတည်နိုင်ပဲ
ထာဝရကာလပူလောင်ခြင်းဝေဒနာခံစားနေရတာမျိုးပဲဖြစ်ဖြစ်ငရဲဆိုတာမကောင်းတဲ့နေရာဖြစ်တဲ့အတွက်ကြောင့်ငရဲကနေလွတ်မြောက်ပြီးကောင်းကင်နိုင်ငံမှာထာဝရကာလဝင်စားနိုင်မှုဆိုရင်တော့သခင်ယေရှုခရစ်တော်ကိုလူသားတွေရဲ့အပြစ်ကျွေးဆက်ဖို့အတွက်အသေးခံအသက်ပေးသွေးသွင်းမှုကြွလာတဲ့ကယ်တင်ရှင်ဖခင်သားတော်အဖြစ်ယုံကြည်လက်ခံပြီးဖန်ဆင်းရှင်ခရိယန်ဖခင်ကိုကိုးကွယ်ဖို့လိုအပ်တာပဲဖြစ်ပါတယ်